ကျွန်တော်ဒီ VPN ကိုမပေါ်အပြင်မှာမပေါ်အောင်ပေါ့နော်ပြီးရင်ဖုန်းစစ်တဲ့ချိန်တော့ဘာလို့ပြီးရင်ကျွန်တော်ရဲ့ VPN ကိုမြင်လို့မရအောင်ကြည့်လို့မရအောင်ကျွန်တော်ဖျောက်တဲ့နည်းကိုပြပေးသွားအောင်ပေါ့နော်အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာတော့ကျွန်တော် VPN သုံးရင်ဘာဖြစ်တယ်ညာဖြစ်တယ်ဘာလုပ်မယ်ညာလုပ်မယ်ဆိုပြီးတော့သတင်းတွေထွက်လာပါတယ်အဲ့ဒါကြောင့်မို့ကျွန်တော်ဒီဗီဒီယိုလေးကိုလုပ်ပေးခြင်းဖြစ်ပါတယ်ပေါ့နော်ကျွန်တော် VPN နဲ့သုံးကြမယ်ပြီးရင်ကိုယ့်ကို save ဖြစ်အောင်လည်းဘယ်လိုထားမယ်ဆိုတာကိုကျွန်တော်ပြပေးသွားအောင်ပါဒါကြောင့်မို့ဗီဒီယိုတော့နောက်ဆုံးထိကြည့်ပေးပါနော်ကျွန်တော် step by step ပြပေးသွားအောင်မလို့ဗီဒီယိုအဆုံးထိကြည့်ပေးပါခင်ဗျာမိတ်ဆွေတို့ကျွန်တော်ဖုန်းထဲမှာ application ဘယ်နှခုမြင်လဲအောက်ဆုံးက၄ခုမပါဘဲနဲ့အပေါ်က application ဘယ်နှခုမြင်လဲမိတ်ဆွေတို့မြင်မှာတော့2ခုပဲမြင်မှာเนาะဒါပေမဲ့ကျွန်တော်မှာရှိတာ3ခုရှိပါတယ်အဲ့ဒီ application ဘယ်နှရောက်နေလဲဆိုရင်ဒီနားမှာပေါ့เนาะကျွန်တော်ဖြောက်ထားပါတယ်ဒီနားမှာကျွန်တော်ဒီအဖြူနဲ့ကွယ်နေတော့မမြင်ရပါဘူးဒီပုံမှာတင်လိုက်ရင်တော့မြင်သွားအောင်ပေါ့เนาะဒီနားဖြူဖြူလေးကျက်ကလေးလိုဖြစ်နေရပါဒီနာလှုပ်ရှားနေရပါတော့အဲ့ဒါကျွန်တော် application လေးပါဒါလေးကိုနှိပ်လိုက်မယ်ဆိုရင်ဒီမှာကျွန်တော် VPN လေးကြားလာပါเนาะဒီနားမှာကျွန်တော် VPN လေးကြားလာပါတယ်ကျွန်တော်ဒီ VPN ကိုမပေါ်အပြင်မှာမပေါ်အောင်ပေါ့เนาะပြီးရင်ဖုန်းစစ်တဲ့ချိန်တော့ဘာလို့ပြီးရင်ကျွန်တော်ရဲ့ VPN ကိုမြင်လို့မရအောင်ကြည့်လို့မရအောင်ကျွန်တော်ဖျောက်တဲ့နည်းကိုပြပေးသွားအောင်ပေါ့เนาะအခုဆိုရင်ကျွန်တော်ဒီမှာ VPN ရှိရဒါပေမဲ့မမြင်ရဘူးဒီတိုင်းကြည့်ရင်ဘယ်လိုမှမမြင်နိုင်ပါဘူးအဲ့အတွက်ကြောင့်ကျွန်တော်ဒီ VPN ကိုဖျောက်ကြမယ်ပြီးရင်ဒါလေးကိုဒီအဖြူလေးမှထားရင်တော့ပိုတော့ဆိုးသွားတယ်ဒီနာဘလုံးမှကြည့်လို့မရပါဘူးဟုတ်ကဲ့ပါဒါဆိုရင်တော့ဗီဒီယိုလေးကိုစလိုက်အောင်နော်အားလုံးပဲမင်္ဂလာပါ Technical Channel ကနေကြိုဆိုပါရစေဒီဗီဒီယိုလေးမစတင်ခင်မှာမိတ်ဆွေကျွန်တော်ရဲ့ YouTube Channel လေးကို Subscribe မလုပ်ရသေးဘူးဆိုရင် Subscribe လေးလုပ်ပေးကြပါနော်မိတ်ဆွေတို့ Subscribe လုပ်ပြီးရင်ကျွန်တော်ကပိုအားတက်လို့ပါပြီးဒီလိုဗီဒီယိုလေးတွေကိုဆက်လက်ပြီးတင်ဆက်ပေးသွားတဲ့အတွက်မိတ်ဆွေတို့ကျွန်တော် YouTube Channel လေးကိုတော့ Subscribe လေးလုပ်ပေးကြပါနော်အားလုံးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်လည်းဒီနည်းကို YouTube မှာတွေ့လို့မိတ်ဆွေတွေကိုမျှဝေပေးမယ်နော်ကျွန်တော်ပထမအဆုံးပေါ့နော်ဒီ application တစ်ခုလိုပါတယ်တစ်ခုကကျတော့ဒီ background eraser ဆိုပြီးတော့ပြီးရင်နောက်တစ်ခုကကျတော့ app cloner ဆိုပြီးတော့ဒီ application တစ်ခုလိုပါတယ်အဲဆိုရင်ပထမအဆုံးကျွန်တော်ဒီ background eraser ကို download ဆွဲပါမယ်နော်ကျွန်တော် Play Store ထဲကိုသွားပြီးတော့ကျွန်တော်ပထမအဆုံး background eraser ဆိုပြီးတော့download ဆွဲပါမယ်ကျွန်တော် background eraser လို့ရေးလိုက်ရင်ဒီလိုလေးပေါ်လာတယ်ဒီလိုပုံစံလေးပေါ်လာရင်မိတ်ဆွေဒါကို download လေးဆွဲလိုက်ပါနော် download ဆွဲပြီးရင်ဒါ install ပြီးသွားလိမ့်မယ်install ပြီးသွားဆိုရင်ဒီမှာခုနလိုမျိုးပေါ်လိမ့်မယ်ပေါ့နော်ကျွန်တော်ဒီ background eraser ကိုဒါ download ဆွဲပြီးသွားဆိုရင်ကျွန်တော် screen ပေါ်မှာပေါ်လိမ့်မယ်ပြီးနောက်တစ်ခုက app cloner ကိုကျွန်တော်ထပ်ပြီးတော့ download ဆွဲပါမယ်ဒီ app cloner ကိုကျတော့ကျွန်တော်ဒီမှာ description မှာ link လေးချပေးထားအောင်ပေါ့နော်အဲ့ဒီတိုင်းမိတ်ဆွေ download ဆွဲလိုက်ပါနော်ကျွန်တော် link ကိုဒီနှိပ်လိုက်တာနဲ့ဒီနေရာကိုရောက်သွားလိမ့်မယ်ဒီနေရာရောက်သွားဆိုရင် app cloner ဆိုပြီးတော့ဒါလေးကိုနှိပ်လိုက်ပါနော်နှိပ်ပြီးရင်ဒီမှာ downloading start ဖြစ်နေပါပြီကျွန်တော် download ပြီးသွားရင်ဒီနာ download ဆိုတာကိုနှိပ်လိုက်ပါနှိပ်ပြီးရင်သူက download ပြီးသွားလိမ့်မယ် download ပြီးသွားရင်သူက open ဆိုရင်ပေါ်လိမ့်မယ်ပေါ့နော်အဲ့ဒီ open ကိုနှိပ်ပြီးတော့မိတ်ဆွေတို့ install တင်လိုက်ပါကျွန်တော် install တင်မိသားမို့လို့ကျွန်တော်ထပ်ပြီးတော့ install မတင်တော့ပါဘူးเนาะအဲ့ဆိုရင်ကျွန်တော်ဒီ application တစ်ခုရသွားပါပြီ download ဆွဲပြီး install တင်ပြီးသွားပြီဆိုရင်ကျွန်တော်ပထမအဆုံး background eraser ကိုသွားပါမယ်ဝင်ပြီးသွားရင်ဒီမှာ load a photo လေးဆိုတာရှိပါတယ်အဲ့ဒီ load a photo တဲ့ကိုနှိပ်လိုက်မယ်เนาะနှိပ်ပြီးသွားရင်ဒီမှာ allow လုပ်ခိုင်းလိုက်မယ် allow ကျွန်တော် allow လုပ်ပြီးမှာပေါ့နော် allow လုပ်ပြီးရင်ဒီနေရာကိုရောက်တော့မယ်ဒီနေရာရောက်တော့မယ်ဆိုရင်ကျွန်တော်ဒီအဖြူအောင်ပေါ့နော် background အဖြူအောင်ကိုကျွန်တော်တို့ select လုပ်ပါမယ်ဒါကိုချုံလုံးလိုက်ရပါတော့ background အဖြူအောင်ကိုကျွန်တော်တို့ download ဆွဲထားပါ download ဆွဲပြီးရင်ဒီမှာကျွန်တော်တို့ဒီလို select လုပ်ပေးမယ်ကျွန်တော်တို့ဒီ select လုပ်မယ်ပြီးရင် crop လုပ်မယ်ပေါ့နော်ဒါ crop လုပ်ပြီးရင်ဒီမှာအပေါ်ဆုံးမှာ dan ရှိပါတယ်ပေါ့နော်ဒီ dan လေးကိုနှိပ်လိုက်မယ်နှိပ်ပြီးဆိုရင်ဒီနားမှာကျွန်တော် auto ဆိုတာရှိရဲဒါ auto လေးကိုနှိပ်လိုက်ပါနော်နှိပ်ပြီးသွားရင်ဒီမှာဟိုဒါလေးကိုဟိုဘက်ဒီဘက်အပေါ်အောက်တွေဒီလိုရွှေ့လိုက်ပါရွှေ့ပြီးသွားရင်ဒါပြီးသွားပြီပေါ့နော်ပြီးရင်ဒီခုနကအဖြူအောင်လေးပျောက်သွားမယ်ပျောက်သွားပြီးရင်ဒီလိုလေးပဲကြံပေါ့နော်အဲ့ဒါလေးကြံတယ်ဒါပြီးသွားရင်ကျွန်တော် dan ဆိုတာလေးရှိရပေါ့နော်အပေါ်ဆုံးမှာညာဘက်တောက်မှာ dan လေးကိုထပ်နှိပ်လိုက်ပါနှိပ်ပြီးသွားရင် save ဆိုတာရှိပါတယ်အဲ့ဒီ save တဲ့ဝင်လာပါနော် save ပြီးသွားရင်ဒီမှာ finish ဆိုတာထပ်နှိပ်လိုက်ပါဒါဆိုရင်တော့ဒီ application မှာလုပ်မဲ့ကျွန်တော်ဒီ process ကပြီးသွားပြီပေါ့နော်ဒီ application မှာကျွန်တော်ပြီးသွားပြီဆိုရင်ကျွန်တော်နောက် application တွေကိုဝင်ပါမယ်ဒီ app cloner ကိုကျွန်တော် description မှာ link ချပေးထားပါတော့အဲ့ဒီတိုင် download ဆွဲလိုက်ပါအဲ့ဆိုရင်အဲ့ပြီးသွားရင်ကျွန်တော် app cloner တွေကိုဝင်လိုက်မယ်နော်ကျွန်တော်ဒီ app cloner တွေကိုဝင်လိုက်တဲ့ဒီလိုပေါ်လာတယ်ပြီးရင်များလေးကိုနှိပ်လိုက်ပါညာဘက်ကိုသွားမယ်သွားပြီးဒီလိုလေးပေါ်လာရင်ဒီမှာ finish ပေါ့နော် finish ကိုနှိပ်လိုက်ပါနှိပ်ပြီးဒီနာ okay ပေါ်လာရင် okay ကိုနှိပ်လိုက်ပါနော်ပြီးရင်ဒါလေးပေါ်လာရင်ဒါလေးတစ်ချက်ပြန်ထောက်လိုက်ပါဟို screen ပေါ်မှာထောက်လိုက်ပါနော်ပေါ်လာရင်မပေါ်လာဘူးဆိုရင်ဒီတိုင်းထားလိုက်ပါ
ပြီးရင်ကျွန်တော်တို့ဒီမှာခုနကကျွန်တော်တို့ဒီဖြောက်ခြင်းတဲ့ application ပေါ့နော်1တက်လေးလုံးဒါမှမဟုတ်ရင်ဒါ siphon ဆိုရဲခုနဟာကျွန်တော်မှဆို siphon ရှိလို့ siphon ကိုကျွန်တော်စမ်းပြပါမယ်နော်ဒီမှာ siphon ရှိရဲဒါလေးကိုကျွန်တော်ရွေးပါမယ်မိတ်ဆွေတို့မှာတက်လေးလုံးရှိရင်ဒါတက်လေးလုံးကိုရွေးလိုက်ပါနော်ပြီးရင်ဒီလိုလေးပေါ်ရင်ဒါတက်လေးပြီးရင်ဒီဘက်မှာတက်လေးဒီမှာတက်လေးဒီအောက်မှာတက်လေးအဲဆိုရင်ကျွန်တော်တို့ဒါပြီးသွားပြီဆိုရင်ကျွန်တော်ရဲ့ဒီ clone number တွေကိုသွားလိုက်ပါ clone ကတစ်ခုလည်းလုပ်မယ်ဆိုရင်ဒါ individual ရဲ့ clone setting ဆိုပြီးမှကျွန်တော်တို့ဒါ select လုပ်ပေးလိုက်ပါနော် select လုပ်ပြီးရင်ပြန် okay လို့နေလိုက်ပါပြီးရင်ဒီမှာ name နေရာမှာကျွန်တော်တို့ name မထားတော့ပါဘူး name ထားရင်မြင်သွားမှာလीနော်အဲဆိုတော့ကျွန်တော် name မထားဘဲနဲ့ဒီနေရာ text ဆိုမှ asset လေးတစ်ဆက်ပဲထားပါမယ်ဒီ asset လေးတစ်ဆက်ကကျွန်တော်ခုနကျွန်တော် background ယူလိုက်တဲ့အဖြူရောင်အတိုင်းပေါ်လိမ့်မယ်ပေါ့နော်အဲဆိုတော့ဒီ asset လေးတစ်ဆက်ကိုထားလိုက်မယ်ပြီး okay လေးနေလိုက်မယ်နော်နှိပ်ပြီးသွားရင်ဒီနှစ်ခုပြီးရင်ကျွန်တော်နာမည်လဲပေးသွားပြီအောက်ဆုံးသွားလိုက်ပါအောက်ကိုဒီမှာ replace image ဆို icon ဆိုတာရှိရပါတော့ဒီ replace icon တွေကိုကျွန်တော်နှိပ်ပါမယ်နှိပ်ပြီးရင်ဒီမှာအောက်ဆုံးမှာ load an image file ဆိုတာရှိပါတယ်အဲ့ဒါကိုနှိပ်လိုက်ပါပြီးရင်ဒီလိုလေးပေါ်လိုက် allow လုပ်ပေးလိုက်ပါနော်allow လုပ်ပေးပြီးရင်make sure ခုနဒီနားမှာပေါ့နော်3 dot လေးရှိပါတယ်အဲ့ဒါကိုတွားလိုက်နှိပ်လိုက်ပါခုနကျွန်တော်ဒီ background eraser နဲ့ဖြတ်ထားတဲ့ဟာလေးအဲ့ဒီဟာအပေါ်ဆုံးမှာရောက်နေလိမ့်မယ် save လုပ်ထားတဲ့ file ဖြစ်တဲ့အတွက်ပေါ့နော်အပေါ်ဆုံးမှာရောက်နေလိမ့်မယ်အဲ့ဒါဆိုကျွန်တော်အပေါ်ဆုံးကဟာကို select လုပ်လိုက်ပါမယ်အဲ့လို select လုပ်ပြီးရင်ဒီနေရာကိုပြန်ရောက်သွားလိမ့်မယ်ဒီနေရာရောက်သွားပြီဆိုရင်ဒီအပေါ်ဆုံးမှာပေါ့နော် application ရဲ့ logo လေးရှိရပေါ့နော်ဒါလေးကိုကျွန်တော်နှိပ်ပါမယ်နော်နှိပ်ပြီးဒီလိုလေးပေါ်လာ okay လို့နှိပ်လိုက်ပါနှိပ်ပြီးခဏလေးစောင့်လိုက်ပါနော်ဒါစာတန်းလေးပေါ်လာဆိုဒီ application ကပြန် storage ကိုယူမယ်ဆိုတော့အကြောင်းလေးပေါ့နော်ဒါဘာမှစိုးရိမ်စရာမရှိပါဘူး။ဒီလိုလေးပေါ်လာရင်ဒီမှာ install app ဆိုပြီးမှနှိပ်လိုက်ပါပြီးရင် install ကိုထပ်နှိပ်လိုက်မယ်နော်ဒါဆိုရင်ကျွန်တော်ဒီ install လုပ်တာပြီးသွားပါပြီပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာဒီ application မှာအပြာရောင်လေးရှိရဲအပြာရောင်ပြီးနောက်အဖြူတိတိလေးရှိရဲအဲ့ဒါကိုကျွန်တော် application မဖွင့်ရသေးလို့အပြာရောင်လေးပေါ်နေရပါဒါကိုနှိပ်လိုက်ရင်အဲ့ဒီအပြာရောင်ပျောက်သွားလိမ့်မယ်ပြီးရင်ဒါကိုနှိပ်လိုက်ပြီးနှိပ်ပြီးတော့ပြန်ထွက်လိုက်မယ်နော်ထွက်ပြီးရင်ခုနအပြာရောင်ပျောက်တော့အဖြူပဲကျန်တော့တယ်အဲဆိုရင်ဒါ application မှာဘယ်သူမှမသိပါဘူးအဲဒါကကျတော့ကိုက invisible ပေါ့နော်မမြင်နိုင်တဲ့ application ဆိုရင်မှတခုဖန်တီးလို့ရပါပါနော်ပြီးရင်ဒါလေးကိုဒီ application ကိုကျွန်တော်ဒီနေရာမှာထားလို့လည်းရပါတယ်ဒီနေရာမှာထားရင်တော့ဒီမှာအဖြူနဲ့ဆိုပုံမှကွယ်ဝါပေါ့နော်ဘလို့မှမမြင်နိုင်ပါဘူး background အဖြူအောင်ထားရင်လေ wallpaper အဲကြောင့်ဒီမှာဒါလေးကိုနှိပ်လိုက်ရင်မပေါ်လာရပါတော့အဲဆိုရင်ဒီ application ကကျတော့ make sure ကိုလုံးဝအဆင်ပြေပေါ့နော်အပြင်လေးပါလေးသွားတဲ့အချိန်ကျရင်လည်းဒီတိုင်းထားလို့ရတယ်install လုပ်ခဏ install လုပ်စရာမလိုဘူးပေါ့နော်ပြီးရင်ဒီနေရာမှာကျွန်တော်တို့ဒီလိုလေးထားတယ်ဒါပေမဲ့အခုကျွန်တော်တို့သုံးနေရပေါ့နော်သုံးနေရချိန် okay ဒါလေးသုံးနေရချိန်ပေါ့နော်သုံးပြီးတော့ကျွန်တော်ဒီ connect ဖြစ်သွားပြီပေါ့နော် connect ဖြစ်ပြီးကျွန်တော်ပြန်ပိတ်မယ်ပိတ်ပြီးတော့ကျွန်တော်ရဲ့ဒီbackground ထဲမှာရှိနေမလားပေါ့နော်တကယ်လို့ setting နဲ့ဝင် set တဲ့ချိန်တော့ဘာလို့ဆိုရင်အဲ့ background ထဲမှာဆိုရင် run နေမယ်လေအဲဆိုရင်အဲ့လိုမျိုး run နေမလားဆိုတော့ကျွန်တော်ထပ်ပြီးတော့စစ်ဆေးပါမယ်ကျွန်တော်အဲ့လိုစစ်ဆေးဖို့ဆိုရင်ပထမဆုံး setting နဲ့ဝင်လိုက်မယ်နော် setting နဲ့ဝင်ပြီးတော့ဒီနားမှာကျွန်တော်ဗာရှာမယ် VPN ဆိုပြီးတော့ရှာလိုက်ပါမယ်ပြီးရင်ထိတ်ဆုံးပေါ်လာဟာရွေးလိုက်မှာเนาะဒီမှာကျွန်တော်သုံးခဲ့တဲ့ဟာတွေဒါသုံးခဲ့တဲ့ဟာတွေဖြစ်တဲ့အတွက်ဒီပုံမှာပေါ်လာပါဘောเนาะဒီလိုပုံစံအတိုင်းပေါ်လာတယ်ကျွန်တော်တို့ဒီမှာလည်းမပေါ်ခြင်းဖြောက်ချင်တယ်ဆိုရင်ခုနကျွန်တော်သုံးခဲ့တဲ့ဒီမှာ invisible ပေါ့เนาะဒါတတိယမြောက် site ပေါ်နေရာမှာ logo မရှိဘူးအဲကျွန်တော်ဖြောက်ထားလို့ပါအဲဆိုရင်ဒါလေးကိုကျွန်တော်ဘာလုပ်မလဲဆိုရင်ဒီနားမှာ setting လေးရှိရဲအဲ setting ကိုနှိပ်လိုက်မယ်เนาะsetting ရှိရဒီမှာ forgot VPN ဆိုမှနှိပ်လို့ရပါတယ်ပြီးရင် forgot ပြီးရင် forgot ကိုထပ်နှိပ်လိုက်ပါဒီမှာမရှိတော့ဘူးကျန်တဲ့ VPN တွေဒီတိုင်းလုပ်လို့ရပါဘောเนาะဒီဟာဒါကိုလည်း forgot လုပ်မယ်ပြီးရင် super VPN ဒါလည်းကျန်တဲ့ဟာတွေအကုန်လုံးပေါ့เนาะ forgot လုပ်လို့ရပါတယ်ကျွန်တော်ကဒီတိုင်းထားလိုက်ပါမယ်เนาะမိတ်ဆွေတို့ forgot လုပ်လို့ရတဲ့အကြောင်းကိုပြောပြချင်လို့ပါတကယ်လို့သာသူတို့ကအပြင်မှာမရှာဘူး setting နဲ့ဝင်ပြီးတော့ဒီလိုပုံစံနဲ့ရှာရဲဆိုရင်လည်းကျွန်တော်တို့ဒီမှာပေါ်နိုင်တယ်အဲ့ဒီပေါ်နိုင်တဲ့ဟာကိုကျွန်တော်တို့ဒီ forgot လုပ်လိုက်ရင်ဒီမှာလည်းမပေါ်တော့ဘူးပေါ့နော်မပေါ်တော့ဘူးအတွက်မပေါ်တော့ဘူးဆိုရင်ကျွန်တော်ကဘာမှလုပ်လို့မရပါဘူးကျွန်တော်သုံးလို့လည်းရတယ်ပြီးရင်ကိုယ့်အတွက်လည်း save ဖြစ်တယ်ပေါ့နော်ဒါဆိုရင်တော့မိတ်ဆွေတို့ဒီဗီဒီယိုနဲ့ပတ်သက်ပြီးတော့เนาะဒီ application နဲ့ပတ်သက်ပြီးမိတ်ဆွေတို့သဘောကျမယ်လို့ကျွန်တော်မျှော်လင့်ပါတယ်မိတ်ဆွေတို့လည်းဒီလိုပုံစံအတိုင်းလုပ်မယ်ဆိုရင်တော့အဆင်ပြေသွားပါဘောเนาะဟုတ်ကဲ့ပါမိတ်ဆွေတို့ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့ဗောနော်နားမလည်တာရှိရတော့မရှင်းတာတွေရှိရင်လည်းကျွန်တော်ကို comment ထဲမှာမေးလို့ရပါတယ်เนาะဒါဆိုရင်တော့အားလုံးအဆင်ပြေပါစေဗျာအားလုံးကျေးဇူးအများကြီးတင်ပါတယ်